ပကြီကိုကိုနိုင်ရဲ့မိုင်းရှာတာမိုင်းဟဗန်အမီရ၅ကြိမ်မြောက်တခုတော့ပကြီပြပွဲကိုမလာ25ရက်နေ့ကတက္ကသိုလ်ရေးသားလမ်းမှာရှိတဲ့အလားတက်အက်ဂလရီမှာကျင်းပပြုလုပ်ခဲ့ပါတယ်။ပကြီဆရာကိုကိုနိုင်ရဲ့မိုင်းရှာတာမိုင်းဟဗန်အမီရတခုတော့ပြပွဲမှာရန်ကုန်မြို့ပြမြင်ကွင်းနဲ့ရှေးခေတ်အဆောက်အုံတွေအကြောင်းကိုဦးစားပေးရေးဆွဲထားပြီးပကြီကားချက်ပေါင်း26ကားရေးဆွဲပြသထားရလို့လည်းသိရပါတယ်။အဆိုပါပြပွဲနဲ့ပတ်သက်ပြီးပကြီဆရာကိုကိုနိုင်မှအခုလိုပဲပြောပါတယ်။2008လောက်မှာဆရာအဲ900ပေါ့နော်အဲ့မှာလာခဲ့ပြီးကြတာမှာအဲ့မှာငားနေတော့လေငားနေတော့အဲ့900ဆိုမြင့်တော့လေအရင်လမ်းကြည့်ပြီးတော့အဲ့ခေါမိုးလေးအဲ့အဆောက်အုံအဟောင်းနေတဲ့ဟာတွေ့ရလေလမ်းတွားနေတယ်သတိထားမိရပေါ့နော်နောက်ဆရာရန်ကုန်မလာနေတော့လည်းဘုရားဆိုဒီ1985 86 89ဆိုကနလမ်းပေါ့ရှောက်လိုက်ရင်လေဟိုဥရောပတိုင်းပြည်တွေရောက်နေတယ်လို့ပဲခံစားရလေဟိုမှာအဲဒီရုံကြီးတွေပါကြီးပေါ့နော်ဆိုတော့မျိုးလေးသတိရလည်းပါပေါ့နော်အထူးသဖြင့်ဒီရန်ကုန်ကဟိုကပေါ်တီကိုအကြီးကြီးတွေပါကြီးအခုတော့မရှိတော့ဘူးခင်ဗျအဲ့ဒါလေးတွေသတိရတယ်နောက်အဲလို့အဆောက်အဟောင်းလေးတွေရတာပေါ့နော်တချို့ကဆိုအစ်စ်တွေနဲ့ပါဘူးနောက်ပိုင်းရောပြီးတော့ဟိုဆွဲရလဲရှိပါတယ်အဲအစ်စ်တွေဆိုအဟောင်းနဲ့အစ်စ်နဲ့အဲ့လိုဗနီယာမဆိုလေလည်းပေါ်လာတာပဲလေအဲ့လိုအဲ့ဒါကြောင့်ဆွဲပြတယ်ပေါ့2009 2010အဲ့လောက်မှာစပြီးတော့ဆွဲလာတော့ပကြီဆရာကိုကိုနိုင်အနေနဲ့ပကြီပြဝဲမြောက်ကို2009ခုနှစ်မှာစတင်ကရေးဆွဲပြသခဲ့ပြီးရန်ကုန်မြို့ပြမြင်ကွင်းပကြီများကိုရခိုင်ပြဝဲများမှာလည်းရေးဆွဲပူကြောင်းပြဝဲတစ်ပွဲနဲ့တစ်ပွဲခြားနာချက်အဖြစ်အထားတို့ရှူတော့အယောင်ရောဆက်ရေးဆွဲမှုများမှာကွာခြားလာကြောင်းသိရပါတယ်မိုင်းရန်ကုန်မိုင်းဟုံမိုင်းရန်ကုန်မိုင်းဟုံ2Cloud 31 and me အစားရှိတဲ့တကူတော်ပြပွဲများနဲ့ Highlights from V2U K and me meet in Yangon Deckside အစားရှိတဲ့ပူပေါင်းပြသပွဲများမှာလည်းပကြီကိုကိုနိုင်ကပါဝင်ခဲ့ကြောင်းသိရပါဗျာ